အစားအသောက်ထုတ်ကုန်များထုတ်လုပ်ဖြန့်ပြူရောင်းချလျက်ရှိရေလုပ်ငန်းရှင်များအနေဖြင့်အစားအသောက်ထုတ်လုပ်ခြင်းထောက်ခံခြင်း FDA လက်မှတ်ရယူတာပေါ့မဖြစ်မနေလိုအပ်ပါတယ်အစားအသောက်နဲ့ဈေးဝယ်ခွင့်ကြေးဦးစီးဌာန FDA လိုလူအများသိကြတဲ့ဌာနကတော့လုပ်ငန်းရှင်တွေရဲ့ထုတ်လုပ်တဲ့ကုန်ပစ္စည်းအမျိုးအစားတွေအပေါ်အစားအသောက်နဲ့ဈေးဝယ်ဆိုင်ရာဘေးကင်းလုံခြုံရေးအတွက်ထောက်ခံခြင်းလက်မှတ်ထုတ်ပေးဖို့တာဝန်ရှိတဲ့အဖွဲ့အစည်းတစ်ရပ်ဖြစ်ပါတယ် အဲ့လိုထောက်ခံကြလက်မှတ်ထုတ်ပေးနိုင်မှုအတွက်လည်းလုပ်ငန်းရှင်များဘဟုအစားအသောက်နဲ့ဈေးဝယ်ကြီးကြပ်ကွက်ကေကုမ္ပဏီကိုလိမ်မှုပြီးတော့သက်ဆိုင်ရာတိုင်းနဲ့ပြည်နယ်မှာရှိတဲ့အစားအသောက်နဲ့ဈေးဝယ်ကွက်ကေဦးစီးဌာနကနေတက်ဆက်လိမ်မှုပြီးတော့စနစ်တကျရှောက်ထားတင်ပြရပါတယ်ဒီဗီဒီယိုကနေ FDA ရှောက်ထားရယူရမှာသိရှိဖို့လိုအပ်တဲ့အရေးကြီးတဲ့အချက်တွေကိုပြောပြပေးသွားပါမယ် FDA ရှောက်ထားဖို့အတွက်လိုအပ်တဲ့စာရွက်စာတမ်းတွေကိုသက်ဆိုင်ရာပြည်နယ်နဲ့တိုင်းများမှာရှိတဲ့အစားအသောက်နဲ့ဈေးဝယ်ကွက်ကေဦးစီးဌာနရုံးတွေမှာရယူနိုင်ပါတယ်။ FDA လက်မှတ်ရှောက်ထားရမှာပါဝင်ရမယ့်အရေးကြီးအချက်73ချက်ရှိပြီးတော့လုပ်ငန်းရှင်တွေအနေနဲ့အဲ့ဒီအချက်လက်တွေကိုပြည့်စုံပြည့်စွက်ရေးသားပေးဖို့လိုအပ်ပါတယ်။လုပ်ငန်းရှင်တွေအနေနဲ့မိမိတို့ထုတ်လုပ်မဲ့အစားအသောက်တွေကိုဖော်ပြဖို့လိုအပ်ပြီးရှောက်ထားလိုတဲ့အစားအသောက်များရဲ့အမှတ်တံဆိုင်နဲ့အမှတ်တံဆိုင်မှတ်ပုံတင်မိတ္တူကိုလည်းဖော်ပြပေးရမှာဖြစ်ပါတယ်။ဒါပြင်မိမိတို့ထုတ်လုပ်တ
စပြီးတော့လုပ်ငန်းရှင်တွေရဲ့လုပ်ငန်းဖွဲ့စည်းပုံတွေလုပ်ငန်းဒါမှမဟုတ်စက်ရုံတည်နေရာမြေပုံတွေစက်ရုံရဲ့ဖွဲ့စည်းပုံနဲ့သက်ဆိုင်တဲ့အချက်အလက်တွေကို FDA လက်မှတ်လျှောက်ထားရမှာပြပြေသောဆုံးဖော်ပြလျှောက်ထားရမှာဖြစ်ပါတယ်။ဒါ့အပြင်လုပ်ငန်းရှင်တွေရဲ့လုပ်ငန်းအမျိုးအစားလိုက်အသုံးပြုမဲ့စက်ကရိယာတွေရဲ့စီရင်စရာများစက်ကရိယာလိုက်အသေးစိတ်အချက်အလက်များကိုလည်းဖော်ပြပေးဖို့လိုအပ်မှာဖြစ်ပါတယ်။လုပ်ငန်းမျိုးစားများလိုက်ထုတ်ကုန်များထုတ်လုပ်ပုံအစဉ်အဆက်ဖော်ပြချက်တွေကိုလည်းရှင်းရှင်းလင်းလင်းဖော်ပြလျှောက်ထားဖို့လိုလို့ထုတ်လုပ်ပြီးဖြစ်တဲ့ထုတ်ကုန်များရဲ့အရေးတွေးထိန်းသိမ်းမှုအစီအစဉ်များထုတ်လုပ်မှုအစဉ်အဆက်ဓာတ်ပုံမှတ်တမ်းများအစားအသောက်တွေမှာပါဝင်တဲ့ပစ္စည်းများနဲ့တစ်ခုချင်းစီလိုက်အသေးစိတ်သတ်မှတ်ချက်တွေကိုလည်း FDA လက်မှတ်လျှောက်ထားရမှာပြည့်ပြည့်စုံစုံဖော်ပြပေးဖို့လိုအပ်ပါတယ်။ဒါ့အပြင်စားသောက်ကုန်လုပ်ငန်းမှာလောက်ကင်နေတဲ့ဝန်ထမ်းရှင်အစားအသောက်ကင်တွေတဲ့ဝန်ထမ်းများရဲ့စိတ်ဆက်ချက်မှတ်တမ်းများအပြင်လုပ်ငန်းရှင်များရဲ့လုပ်ငန်းမပုံတင်တဲ့လိုင်စင်အထောက်အထားများစားရည်ကိုပြပြေစုံဖြည့်ဆွတ်ပြီး FDA လက်မှတ်လျှောက်ထားရယူရမှာဖြစ်ပါတယ်။လုပ်ငန်းရှင်များအနေနဲ့အစားအသောက်ထုတ်လုပ်ခြင်းထောက်ခံကြလက်မှတ် FDA ကိုလျှောက်ထားရယူခြင်းအပြင်ထုတ်ကုန်တွေနဲ့ပတ်သက်ပြီးစားသုံးသူတွေကိုကျန်းမာရေးနဲ့ညီညွတ်တဲ့ထုတ်ကုန်များဖြစ်ကြောင်းမှတ်မှတ်ခံချက်ကတ်ခိုင်မာမာပေးနိုင်မှာဖြစ်ပါတယ်။စားသုံးသူတွေအနေနဲ့လည်းဒီလိုဘေးဥပါဒ်ကင်းတဲ့အစားအသောက်ထုတ်ကုန်များကိုယုံကြည်စိတ်ချစွာရွေးချယ်ဝယ်ယူလာကြမှာဖြစ်ပါတယ်။ဒါ့အပြင်လုပ်ငန်းရှင်များအနေနဲ့မိမိတို့ရဲ့ထုတ်ကုန်များကို FDA လက်မှတ်ရယူခြင်းနဲ့အပြင်ထုတ်ကုန်ပစ္စည်းများကိုပြည်ပနိုင်ငံများတိတင်ပို့ရောင်းချနိုင်ခြင်းနေရာဒေသမရွေမိမိတို့ရဲ့ထုတ်ကုန် brand တစ်ခုကိုစားသုံးသူတွေယုံကြည်လက်ခံလာအောင်တည်ဆောက်ရမှာလွယ်ကူခြင်းစတဲ့အကျိုးကျေးဇူးတွေကိုလည်းရရှိနိုင်မှာဖြစ်ပါတယ်။လုပ်ငန်းရှင်များအနေနဲ့မိမိတို့ရဲ့ထုတ်ကုန်တွေနဲ့ပတ်သက်ပြီးဈေးကွက်နဲ့စားသုံးသူတွေအပေါ်ခိုင်မာတဲ့အမှန်ကန်ပေးနိုင်မှုအတွက် FDA လက်မှတ်ရယူဆောင်ရွက်ထားဖို့အတွက်အလွဲမသိလှုပ်ဆောင်ရမယ့်အဆင့်တစ်ခုဖြစ်ပါတယ်။